ไอ้สิมูอีซูกะซานี่แหละอย่างเอลิแฟนต์อติงหามาสเตอร์7อติงโกနောက်ကိုတစ်ခုနဲ့အနိုင်ရရှိခဲ့ပြီးနောက်อีซูဟာဘီယာဒီဒုတိယမြောက်ဖလားကိုရရှိခဲ့ပါတယ် ไอ้ที่มูอีโซฮายันเอลิแฟนต์อติงကိုရာတီဝက်အပြောင်းအလဲကာလအတွင်းရောက်ရှိခဲ့ပေမဲ့အတင်းနဲ့အတူထိုင်ကြတာဒါဟုတ်ပြည်တွင်းဖလားနှုတ်လုံးစလုံးကိုရယူနိုင်ခဲ့ပါတယ်။อีโซฮายันเอลิแฟนต์อติงနဲ့အတူလာအမှတ်ပေးချန်ပီယံဆုနဲ့ရှုံးထွက်ဖလားတို့ကိုရယူနိုင်ခဲ့တဲ့ပထမဆုံးမြန်မာကစားသမားတုံးလေးဖြစ်ခဲ့ပါတယ်။ ไดซิมูอีโซအနေနဲ့ရန်အဲလီဖန့်အသင်းကိုပြီးခဲ့တဲ့မီလာထက်ကကြောင်းဖြစ်ကစားခဲ့တာဖြစ်ပြီးအသင်းမှာဂိုးဖန်တီမှုများနဲ့ကျင်းပမှုများကိုလည်းရယူပေးနိုင်ခဲ့ပါတယ်။မနောမီအသင်းနဲ့စတင်ခဲ့တဲ့အီတိုဟာရန်ကုန်ယူနိုက်တက်အသင်းမှာလင်းနေကြကစားခဲ့ပြီးနောက်လာအိုကလပ်အသင်းနဲ့အတူပထမဆုံးပြပထွက်ကစားတာလည်းဖြစ်ပါတယ်။